ကမ္ဘာကြီးနယ်စည်းနှုန်းနေကြဆင်းနေတာကြောင့်ပြည်တွင်းရှိဒီဇယ်နဲ့တက်စီစည်းနှုန်းနေကြဆင်းဖို့အတွက်အသင်းအနေနဲ့ဆောင်ရွက်နေပြီး73စီစည်းကွက်ကိုလက်ဝက်ကြီးအုပ်ချုပ်ကင်ထားမှုလည်းမရှိဘူးလို့မြန်မာနိုင်ငံ73စီတင်သွင်းဖြတ်ပြီးရောင်းချသူများတင်ရဲ့အတွင်းမှုဒေါက်တာဝင်းမြင့်ကပြောပါရယ်ဒီလိုပြောကြမှုကိုဇန်နဝါရီလ17ရက်နေ့ကပြည်ထောင်စုမြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များတင်ကြုံမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။လက်ရှိချိန်မှာလက်လီဈေးကွက်တွင်ဈေးတိတိတသာကျဆင်းခြင်းမရှိသေးပေမဲ့လက်ကားဈေးကွက်မှာကျဆင်းနေပြီးလက်လီဈေးကွက်ကျဆင်းမှုအသင်းအနေနဲ့ညှိနှိုင်းမှုများရှိနေတယ်လို့ဆက်လက်ပြောပါတယ်။ဆိုတော့မတည့်ရဲဘူးခင်ဗျာဒါကျွန်တော်တို့အဖြစ်မှန်ပါ။မတည့်ရဲပဲနဲ့ပါလေကျွန်တော်တို့ဒီတိုင်းပဲရောင်းရတယ်အကုန်လုံးကအဲ့ချိန်မှာအဲ့လက်လီသမားစောစောကစီဆိုင်နေတာပါလေဆိုတော့ခံခဲ့ရတယ်ဈေးတက်တဲ့အချိန်မှာဈေးတက်တဲ့အချိန်ဆိုရင်လက်လီပဲဖြစ်ဖြစ်လက်ကားလည်းလက်ကားသမားလည်းထုံနေပြူစွာပဲနိုင်ငံများမှာဈေးတက်သွားတယ်ကျွန်တော်တို့တက်ချင်တယ်စင်နာကောင်းလုံးရဲ့လို့ကျွန်တော်မဆိုလိုပါဘူးတဘာဝတော့တက်ချင်တယ်သို့တော်လည်းပဲပါလဲဆိုတော့ကျွန်တော်တို့ရဲ့တကယ်လူချင်းကကျွန်တော်တို့ဈေးကွက်ကျွန်တော်တို့စီးပွားရေးမှာဘယ်ရအရေးကြီးဆုံးဈေးကွက်ကအရေးကြီးဆုံးဈေးကွက်မပြောက်ချင်မပြောက်ချင်တဲ့အခါကျတော့ဈေးတက်တဲ့အခါမှာလည်းပဲကျွန်တော်တို့မတက်ရဲကြဘူးကျွန်တော်တို့၄၅ရက်အခုလိုပဲပေခံပြီးတော့ရောင်းရတယ်ငါတို့ဝယ်တော့100နဲ့ပဲဝယ်ထားတာအခု120ဖြစ်သွားတယ်ဆိုပြီးတော့ကျွန်တော်က120နဲ့တွက်ပြီးတက်လိုက်ရင်နောက်တစ်နေ့ကျွန်တော်စီမှာကျွန်တော်ရဲစကားပြန်ဖောက်တယ်မကြံတော့ခင်ဗျဈေးတက်တဲ့အခါမှာလည်းပဲကျွန်တော်တို့လုပ်ငန်းရှင်တွေဒီဈေးမတက်ဖဲနဲ့ရောင်းခဲ့ကြတာရှိပါတယ်အဲ့ဒီညမှာမှစောစောကကျွန်တော်လက်ကားဈေးကွက်ကတော့အရင်တက်ပါတယ်တက်เสียကြဆရာရှင်ဆိုတော့လက်လီဈေးကွက်ကတော့တက်เสียရှင်အခုကြားเสียရှိတဲ့အခါမှာသူတို့တွေနှင်းနေတယ်လို့ပဲတက်ဆင်ခါမှာလည်းသူတို့ကနှင်းနေပဲတက်ခဲ့ပါတခါတခါကျမတက်ပါဘူးများသောအားဖြင့်ဆက်သုံးစီဈေးနှုန်းတွေဟာဟိုတစ်ဖက်အတွင်းမှာပြောင်းလဲတာနည်းတယ်ဆိုတာသတိပြုမိပါပါနော်ပြောင်းလဲတာနည်းတယ်ဆိုတာဒီအခုကြားတဲ့အခါမှာလည်းမပြောင်းလဲတက်တုံးအခါမှာလည်းမပြောင်းလဲခဲ့ပါဘူး။ဒါဆိုတော့ပြောင်းလဲရမှာကြောက်လို့တယောက်တယောက်အရေးချင်ကြည့်ပြီးတော့မှသွားတယ်။เนาะဒါမျိုးလေးပါ။အဲ့တော့ဒါဆိုရင်တော့သဘောပေါက်ပြီတောင်ပြီเนาะကျွန်တော်တို့ကဒီလက်ကားစည်းကွက်ကတော့ကျွန်တော်တို့ဘာမှပြောစရာမလိုဘူး။အကုန်လုံးကတက်သူအပြိုင်ဆိုင်လုပ်နေရင်းနဲ့ပဲဟိုပေါ့စည်းကွက်တအားတည်ငြိမ်နေတဲ့အခါကျရင်အရင်တိုင်းနဲ့ရောင်းရတဲ့အချိန်ကာလတော့ကျွန်တော်တို့ရှိပါတယ်။ကျွန်တော်လက်ကားစည်းကွက်ကိုတော့ကျွန်တော်တို့မပြောရပါဘူးဒီချိန်မှာ။လက်လီစည်းကွက်ကိုတော့ပြောတယ်ဆိုတာလည်းကျွန်တော်တို့ဒါလုပ်ငန်းရှင်အချင်းချင်းမှာပဲကျွန်တော်လည်းဒီထဲမှာပါပါတယ်လုပ်ငန်းရှင်မှာ။အားလုံးခေါ်ယူပြီးတိုင်ပင်ပြီးတော့ညှိနှိုင်းပြီးတော့အားဘာပဲဖြစ်ဖြစ်ကျွန်တော်တို့တော့ဟိုကုတ်ခံစားချက်နဲ့ကိုတော့ရှိတာပေါ့နော်စောစောပြောလို့ဟာတို့ကဟိုတည့်ရနေတဲ့ဝယ်ထားတို့ဝယ်ထားတာတရားအခု80ဖြစ်သွားတယ်တို့ကတော့တရားနဲ့ပဲရောင်းနေတာပေါ့ပေါ့ပြောပြမိတယ်ပဲကျွန်တော်တို့အားလုံးဒါဆိုတော့မကောင်းခဲ့နောက်ဆုံးမလျှော့နိုင်တဲ့သူတွေမလျှော့နိုင်နေပေါ့နော်ကျွန်တော်အတင်းမလျှော့ခံခဲ့ဘူးနော်အဲ့တော့လျှော့နိုင်တဲ့သူလျှော့ပါဆိုတော့လျှော့နိုင်တဲ့သူကစလျှော့ရောင်းတာပေါ့လျှော့ရောင်းတဲ့အခါကျတော့တယောက်လျှော့ရင်ကျန်တဲ့လူတွေတို့ရမရဘူးနော်အဲ့မှာအကုန်လုံးကျွန်တော်တို့ဒါဒီနေ့အခါမှာလည်းပဲစက်သုံးစီဆိုင်တဆိုင်ကဈေးလျှော့လိုက်တာနဲ့ကျန်တဲ့လူကလည်းလျှော့နေတာပါပဲเนาะဒီလိုပဲကျွန်တော်တွားနေပါတယ်နောက်ဆက်လေးခုနဲ့ဇန်နဝါရီလမှာကမ္ဘာရေနံဈေးနှုန်းဟာတစ်စီကိုအမေရိကန်ဒေါ်လာ94ဒေါ်လာဝန်းကျင်ရှိခဲ့ရာကပြီးခဲ့တဲ့ဇွန်လကစပြီးဇက်တိုက်လိုလိုဈေးကျဆင်းလာခဲ့ပြီး2015ခုနှစ်ဇန်နဝါရီလဇက်ပိုင်းမှာတစ်စီကိုအမေရိကန်ဒေါ်လာ90အောက်ထိကျဆင်းလာခဲ့ပါတယ်အမေရိကန်ဒေါ်လာတန်ဖိုးခိုင်မာနေမှုစတော့ဈေးကွက်မှာဈေးနှုန်းများကျဆင်းနေမှုရေနံဝယ်လိုအားကျဆင်းလာနိုင်မှုရောင်းလိုအားပိုရှံမှုတို့ကြောင့်ကမ္ဘာကြီးနယ်ဈေးနှုန်းဟာဇန်နဝါရီလ5ရက်နေ့က9နှစ်ကျော်အတွင်းဒေါ်လာ90အောက်ကိုပထမဆုံးရောက်ရှိသွားခဲ့ပါတယ်။2015ခုနှစ်ဖေဖော်ဝါရီလ 2.0 ကွက်အတွက်လည်းအမေရိကန်ရေနံဈေးနှုန်းဟာ 49.95 ဒေါ်လာကိုကျဆင်းခဲ့ပြီး2009ခုနှစ်မေလ1ရက်နေ့နောက်ပိုင်းအနှိမ်ဆုံးဈေးဖြစ်လာခဲ့ပြီးဖေဖော်ဝါရီလဇန်ပိုင်းအတွင်းလန်ဒန်ဘဲရစ်ပင်လယ်ရေနံဈေးနှုန်းမှာလည်းတစ်စီကိုဒေါ်လာ90အောက်ကိုရောက်ရှိနေတယ်လို့သိရပါတယ်။ဒီလိုနိုင်ငံတကာဈေးနှုန်းတွေကျဆင်းလာချိန်မှာပြည်ရင်းရှိ73စီဆိုင်တွေဟာဈေးနှုန်းလျှော့ချဖို့ပြက်ကွက်ခဲ့တဲ့အတွက်ဝေဖန်တန်တွေထွက်ပေါ်ခဲ့ပါတယ်။လက်ရှိမှာ73စီရောင်းဆိုင်စုစုပေါင်း 2,000 ဝန်းကျင်ရှိပြီးလက်လီနဲ့လက်ကားဈေးကို1လီတာ80ကျပ်လောက်သာခွာထားတယ်လို့ဦးမင်းမြင့်ကပြောပါတယ်။